ဆုံးရှင်ပြိုင်ပွဲဖွဲ့ကတော့တက္ကသိုလ်ကျောင်းသားများအဖွဲ့ဖြစ်ပါတယ်ရန်ကုန်မှဖြစ်ပါတယ်ရှင်အဖွဲ့နံပါတ်9ကောမီဒီယန်ဂျူနီယာအဖွဲ့ဖြစ်ပါတယ်ရှင်အလံကိုင်းမော်တော်ကတော့ခွန်ဘုံကြီးဖြစ်ပါတယ်ရှင်ခွန်ဘုံကြီးဦးဆောင်လာတဲ့ခွန်မီဒီယန်ဂျူနီယာအဖွဲ့ဆိုရင်အဖွဲ့ဝင်6ဦးနဲ့စုကြီးထားတဲ့အဖွဲ့ပဲဖြစ်ပါတယ်ကျောင်းသားလေးများအဖွဲ့ပဲဖြစ
အာကာကိုရွေကိုကောင်းစိမ့်လို့ပဲဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ကောမီဒီယန်ဂျူနီယာဖေးပြိုင်ပွဲဝင်ပုံလေးစောင့်မျှော်ကြည့်ရှုအားပေးကြအောင်ခင်ဗျာဆင်ကြီးကိုရွေရပါဗျာဒီပြိုင်ပွဲလေးမစတင်ခင်မှာကျွန်တော်တို့ဘုရားတရားသံဃာယေရနာမြတ်သုံးပါးပြီးပါတပါဆရာသမားတို့နဲ့တကွာကျွန်တော်တို့တပင်ပညာသင်ကြားပေးရပါလိမ့်မယ်ရှင်နဲ့ရွှေပွဲလာအပိဓာကြီးကိုယိုစီလေးသားစွာဥထိတ်ပန်ဆင်ရပါရဲ့ဗျာဥထိတ်ပန်ဆင်ရပါပါဗျာအဲ့ဒီဘက်ကကိုပြားထင်းရဗျသိရဲ့လို့ဟောပါဒီဘက်ကကိုအားကလားမသိဘူးဗျာသိရဲ့လို့ကိုရွေထင်းရဗျရှိပါလေသိရဲ့လို့ကိုကောင်းထင်းရဗျအမှုတော်ထမ်းလျက်ပါဗျာကိုမင်းဆိုးထင်းရဗျသိရဲ့လို့လူတော်တက်ဆုံးကြီးနဲ့စတင်ရမယ်ဗျာဆရာကြီးတယ်လီဖုန်းနဲ့ဒေတာရဲ့ဒီကာပါမင်းနဲ့ဒီလူတွေကိုချာနေရသည်တမှုတော်တဲ့ပုံကတိကားကိုနေရသည်နိုင်ငံအာဏာကျောင်းဒေတာပါလို့လို့တဲ့အဘလူကခဏဒေတာရဲ့ဆက်နှစ်နှစ်သေးပါကွယ်အခုတော့အားလုံးဒီချေပါပြီဟိတ်ကောင်းနေအပြာပါရီကျောက်ပြောနေရတော့နောက်ပြန်လက်မကြည့်သေးနဲ့ဟာခင်းနောက်ပြန်ဆွဲရင်တော့ခြံထားခဲ့ရမှာပဲကွာဟုတ်တယ်ဟုတ်တယ်အဲ့ဒါဟုတ်တယ်ဘာကူမဟုတ်တာလဲဟမ်ကျော်တော့တက္ကသိုလ်ကျောင်းသားတွေဟမ်တကုံတက္ကသိုလ်ကျောင်းသားတွေဟမ်တော်လေးအောင်နားမလဲဘူးတော်တော်လေးနှုံနေအားတဲ့ဟာတွေသူများကိုနှုံနေပြောခင်ဗျားကြတော့ဘလောက်လေလို့တုံးမင်းတို့နှုံနေပြောမှတော့ငါလေလို့ပေါ့ငါလူလေပေါ့သူ့ကိုသူလူလေတဲ့ငါတို့ဝိုင်းသုံးပါလားကျော်ဟုတ်ပါဘူးကိုပြားဘာလို့ခမလူလဲသောလူလဲခမောကျွန်တော်မဲမဲမဲခမမြန်မာပြည်မှာဖုန်းကြဘူးလားကြဘူးတယ်ဘလုံးနဲ့လဲလိုင်းလုံးဝမမိဘူးဗျာမြန်မာပြည်ကဖုန်းလိုင်းပဲမိမလို့တာဝါတိုင်းနေစိုက်ပါတော့ပြောနေဟဲ့ကောင်ကိုပြားဘာလို့ခမသိလဲတဲ့သုံးနေတယ်တက်တက်သုံးလေးဟာမင်းဘာမှလည်းမမေးပဲနဲ့ဘာလို့ရိုက်တာလို့လက်နဲ့သေးတာလေအမြင်ကတ်လို့အလက်ထရောနဲ့ပုံမှန်နဲ့ရိုက်တာဟာအလက်ထရောနဲ့ဟောမင်းတို့ကအမြင်ကတ်လို့ပုံမှန်တက်ရိုက်တယ်ဟလားပုံမှန်တက်ခဲ့တဲ့ကောင်လည်းမင်းတို့ပြန်ရိုက်ဖို့ခွင့်အခုကြည့်ပြီကွာသေပင်ဟဲ့ပြေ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 ငါမတွေ့ရတာကြားပြီဝမ်းတာလေကွာအဆင်ပြေလားပြေတယ်အဆင်ပြေမင်းဒီနေ့ရောအားလားကွာအားလားဗောအဲငါတို့ကြောင်းလိုက်နေပြီကွာလိုက်ခဲ့မယ်မင်းတယောက်သေးလားအော်မဟုတ်ဘူးဘောဒါနောက်တယောက်ပါသေးတယ်ပိုင်ခေါ်လိုက်နေကွာဒီတော့ဒီတော့လာလာလာအိုးအိုးအိုးလာလာလာဟုတ်ပါပြီအေးယောမင်းခေါ်လာငါခွေးပြနေပြီကွာခင်ဗျားခွေးမဟုတ်ဘူးလားဟုတ်ဘူးဒါဆိုပါလေမြဟောဒါနဲ့ခင်ဗျားအားလားအားရဲအေးတုတ်တုတ်ကြောင်းလိုက်နေလားလိုက်နေမယ်လိုက်အိုက်တာအိုက်အိုက်ကအိုက်ကတက်ဖို့တက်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 ဟုတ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 ်ကျုံတဲ့တိတ်တောင်းတဲ့တိတ်ဇာတန်လေးတွေပဲ့သိတော့မပဲ့သုံးသိသုံးသိတ်သွားသုံးမြည်ကြည့်တယ်ဟွန်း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 ဒွေဟေးဘိုးမကျန်အဆောင်ကြီးဟာဟုတ်ပါဒီကျခန့်ညာလိုက်တာကွာဟုတ်ပါဗျာသုံးသားတွေလည်းဝင်လိုက်ထွက်လိုက်နဲ့အဲ့ဒါစိန်းတို့အကြောင်းဖြစ်မယ်ဟုတ်မယ်စိန်းအဲ့ဒါမင်းတို့အကြောင်းမလားအဲ့ဒါဖီးယားပိုင်းဖီးယားကဟုတ်တယ်သုံးသားတွေဝင်လိုက်ထွက်လိုက်အဲ့ဒါအကြောင်းသားတွေမဟုတ်ဘူးထားလိုက်စမ်းပါဟုတ်ပါလားเจ้าว่าเจ้าเนี่ยอกลุนนี่กองเนาะแม่ท้าไล่ตัดตัวแม่ท้าบาเลยท้าบาเลยโหเฮ้ดาเซ้งโจจองเว้ขึ้นมั้ยจีซ่าอ่องเล้ดิอายีเว้จองตาดิโหจองหนูดิโหวนไล่ถั่วไล่เนี่ยเมียละอะดาเต้ขอแกเนี่ยเต้ขอแกเนี่ยเอาดิฮะจองตาดิจองหนูดิบาลาลุกตาเนาะอะดา
ကျောင်းသူတွေမဟုတ်ဘူးခါလိုက်စမ်းပါဘောလိုက်စမ်းပါကျောင်းကကျောင်းရင်အကုန်လူသိကုန်တော့မယ်တက်သွားမယ်တက်သွားမယ်ဘုံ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 ဟာပါတော့ဟိုးချင်းမှာကျန်းပန်းညာကြီးအတွဲတွေကမြင်လို့တော့မကောင်းဘူးဟုတ်ပါခီးမပါဘာမပါနဲ့ဟုတ်ပါအပြင်မှာမူးနေတဲ့ကောင်းနေတော်ရှိသေးတယ်ကျန်းဟေ့လားဘာပန်းညာကြီးလဲဆိုင်အေးကောင်းလားဒါလိုကြောင်းမင်းတို့ကြောင်းဟောင်းနေမင်းတို့ကြောင်းသူကတော့ပြန်ပါလေရတာသာမသိတော့ကွာကြောက်ပြီစင်အစင်ဟေးအဲ့ဒါငါတို့အစာအုံးပဲဟောစင်ဟေးဟိုးဒိဝါမှာထိုင်နေတဲ့ကောင်မလေးကိုကြည့်လိုက်စမ်းဟောင်းလောက်လိုက်တာကွာသိရလေတခန်းကြီးလေးတွေစိုးပန်းကြီးလေးတွေလိမ့်လက်သေးပါတိုက်နေသေးတယ်ကွာဟဲ့ကောင်လားဂိမ်းဒူတီစားတဲ့ဆရာမဆရာမဟာဟုတ်တယ်ကတော့ပါရဲ့ဆရာမရဲ့ကျွန်တော်ကားလို့ပါဟာဆရာမကိုသွားပြန်မှန်းဒုက္ခတော့ဆက်သွားမယ်ဆက်သွားမယ်ဟဲ့ဘုမကြည့်တယ်ကျောင်းသားတွေဟိုတစုဒီတစုနဲ့ကြည့်ရတာစာစုလုပ်နေရကြည့်ရမယ်ကျောင်းသားဓာမျိုးပေါ့ကွာဟာဟာမင်းပါရဖဲရိုက်နေတာဖဲရိုက်နေတာဟုတ်တယ်ဟာဟလိုအကျောင်းထဲမှာဖဲရိုက်ဆရာလားဒီကျောင်းသားချစ်ချစ်မတားဘူးလားဟာတားမယ်ဆိုတာငါသိတယ်လေအဲ့မင်းတို့ပါလာတယ်မင်းတို့ပြန်သွားတော့မှအဲ့တော့တားမယ်ပါငါကတအိမ်ဝင်မလို့ဟုတ်မင်းကလေအဲ့မှာမဝင်နဲ့ငါတို့ဒီမှာတော့ရောင်းရှိတယ်အထုတ်လဲပါတယ်ဟုတ်တယ်ဆုတ်ပါဦးကြိုက်ကြိုက်ကြိုက်ဟယ်လိုဟယ်လိုဒီပါတက္ကသိုလ်ကဆရာမပေါ်ရှင်嘿嘿阿拉你怎么啊把龙啊嘿嘿你怎么说抓了吗嘿我是要吗嘿是要吗哎你都连了把弄你家的都把龙都还没有把龙把龙还没有把龙我没有龙我有飞人阿拉我有飞人打起我打我打我飞龙飘的打把你打把你哎呀飞这把枪吗飞这เจ้าเพชรอยู่ล่ะเนี่ยล่ะเจ้าซ่าเนี่ยเพชรตรงเนี่ยบ่าใส่ตรงฮะกูต้ารัวเลยโหอป้องนุ่จั่วอ๋อตินชาตั่วตินชาตั่วตาตินชาตั่วตาตินชาตั่วเสียล่ะเจ้าซ่าเนี่ยเพชรตรงเนี่ยฮะทีมาจิทีมาตึกล่ะตะเสตึกล่ะอ้อโกจักล่ะตึกล่ะเพชรดูวะพี่เจ๊เสียบ้าเสียมากระโดดกระโดดเสียมาโหไอ้เสียล่ะป้ากระโดดเสียมาโหย้ายเสียล่ะนี่รถตรอไม้ย้ายมาล่ะฮะငါနေရပြောင်းလာတဲ့ဆရာမဆိုပြီးတော့တက်တက်စော်ကားတာပေါ့ဟလားမဟုတ်ကျွန်တော်တို့ရိုက်တာတော့ရိုက်မှာဒါပေမဲ့နေရပြောင်းလာလို့ရိုက်တာတော့မဟုတ်ဘူးဒါပေမဲ့ဆရာမကဘယ်နေရပြောင်းလာတာလဲလက်ပတော်ကဟာမုတ်တင်နဲ့လက်ပတော်ပြီးတာရာဟုတ်ကဲ့ဟုတ်ဘူးငါပြောင်းလာတာလက်ပတန်းဟာလက်ပတန်းဟာတဲ့လက်ပတန်းငါ့အမှုကြီးအောင်လုပ်တယ်ဟမ်ဟမ်ဒါအဲ့ဟဲ့ဟိုဘက်ကလက်ကောင်ကဘယ်ရလဲဘသူတွေလဲလားအဲ့ကျွန်တော်တို့ကြောက်ပဲကြောက်လို့ပြောတော့ကျွန်တော်တို့ဒီကြောက်ပါဒီကြောက်ပါပါဒီကြောက်ပါလားဟုတ်တယ်အဲ့ဒီကြောက်ပါဆိုတော့ပဲကျားမတို့ကြောင်းပါလေအခုကြောင်းရံမုံငွေကောက်နေတယ်အဲ့ဒါအလူငွေလေးစေတနာရှိတယ်ဟာငွေကောက်တယ်တနာဟေးပါရီလေးသူများတဲ့ကြောင်းရံမုံငွေလေးအလူငွေကောက်တာတက်ချီစေတနာတရာတရားလဲလားမလေးပါရီဘူးလားရသေးဘူးလားသေးလားဗျာသေးလားတရားတော်နဲတဲ့ပါလေမရပါဘူးဗျာအကုန်ပဲကောင်းပြီလားအကုန်ပဲကောင်းပြီအခုလို့လေပြေးတဲ့ចောင်းသားလေးတွေပညာတတ်ကြီးတွေဖြစ်ကြပါစေအလုတ်ကိုင်ဒီမှာလဲအောင်မြင်ပါစေဆက်ပါဆူတောင်းပေးရနော်ကျွန်တော်တို့ကလည်းနှစ်မျိုးတတ်သုံးကျင်ယူပါမမမမနေနမောတတ်သုံးကျင်ယူပြီးတော့ရေလက်ထပါရဲ့တာလူပါခွဲတာလူပါတာလူပါอ๋อดาเนี่ยเปล่าออกมั้ยอะกูเสี่ยม้าหลู่จ้างโอ้ปัญญาเอ้สนิทนิดๆโมဆိုပြီးတော့နိုင်ငံသားကစီးပွားရေးလုပ်ငန်းရှင်တူလာလိမ့်မယ်เนาะจ้างอยู่สนิทนิดๆโมနိုင်ငံသားစီးပွားရေးလုပ်ငန်းရှင်တူအဲ့ဒီတော့ဒီကလေဓမ္မจ้างသားမန်သိအောင်လို့ဓမ္မจ้างတစ်ချင်းလေးเนี่ยจุโซရမယ်လှုပ်ဆက်ရမယ်ကောင်းတာပေါ့ซุซุซุย่าให้สุดยอดပါဓမ္မจ้างသားနိုင်ငံတော်တွင်ချင်းလေးကြည့်ရမည်ဒီကံပေဝတ်ချင်းဟဲ့ကောင်ဟဲ့ကောင်ပါတော့အရင်တော့မှန်တယ်အရင်တော့အခုသတိကပြောင်းသွားပြီပြောင်းသွားပြီဟဲ့သူဆိုတာသူဆိုတာမှန်တယ်လေဘာလို့လဲမှန်တယ်လေအကြောင်းသားနိုင်ငံတော်တွင်တော်လဲကြာတော်လဲကြာစီးရတော်ကလည်းတော်ရမည်ပိုက်ဆံလဲစီးရမည်ခေတာမှာဒီကလောင်ဆောင်နိုင်ပြီကလတ်တက်ကဖဲလိုက်ကသက်ပေါက်ကနေပါသည်မရှိမဲ့စေအလုံးကိုထဲပါသည်ပြင်းသာတို့တနေသည်နိုင်ငံတခုပေါ်ပါသည်ကျုံတို့သာသည်ပေရာသာသည်မြန်မာကြောင်းသာစွာပြန်ပြီးသလုံးရောင်းသည်ဟဲ့ပေါက
တရားတွေဆိုကြလားဟမ်တခြင်းဆိုပါဆိုပေါက်ပြရဆိုကြလားဆရာမဓာတိမဲ့တခြင်းကပိုကောင်းဟုတ်တယ်ဆရာမဓာတိမဲ့တခြင်းပိုကောင်းအောင်လုပ်ပါအောင်ဒါကိုတိုင်းတို့ပြေကိုနဲ့မတိုင်ပေဟိုက်ပေါက်ဓာတိတိုင်းတို့ပြေတို့နဲ့နားမလဲပါမလဲခြေတစ်ပိုက်ကပိုကောင်းခြေတစ်ပိုက်တော့အဆောပြမယ်တော့ပြတိုင်းရင်းသားငါတို့တွေခုရက်စီခုတုံးခတ်တုံးသတ်တုံးလေဒါဆိုရင်ယထာလတ်တွေကိုဘုံဖွဲတိုက်မယ်သာသို့ရအမြောက်နဲ့နေရင်သုံးမိတာပဲအမေရဲ့ပြောပြပါခွဲသူတို့နေရောက်စိတ်ကိုစိုးရဲပါခွဲအေးပါအေးပါအားလားဘေးကိစ္စလားဖဲဖဲငါပါရောင်းဆုံးပြီဘာလို့ရှောက်ဆုံးနေတာလဲကတနာတက်သွားခြင်းလို့လားဟမ်အာဒုက္ခပါပဲဘုရားလာမှာကဂုံတရေရှိတဲ့လူကြီးလူကောင်းနေတို့တွေနေနေကြဆန်ဟုတ်ကဲ့ဟုတ်အချက်မခွဲကြနဲ့နော်ငါညနာကတ္တရာမတုံးနဲ့အိုးမယ်ဂုံတရေရှိတယ်ကတ္တရာအကတ္တရာဟာဘာဘာလေးလဲမော့ဘာလဲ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 ဘယ်ရောက်ဘယ်ရောက်နေလဲဘယ်လိုလုပ်ရအောင်လားပြောဟမ်ရှင်ဘာလဲဟာဝါလို့ကနီလိုအကြောင်းကိုအစင်းမြင့်နေမင်းဘုလားလဲစီးပွားရေးသမားလေးကဘင်းသက်မန်းလေးဩဒါဆရာမပြောတယ်ဂေါသရေစီလူကြီးနေနေပဲငင်းငင်းလေးသာဟာဒီကြီးလာဟောဒါနဲ့ဒီဘက်တယောက်ကဘာလုပ်လဲမြန်မာနိုင်ငံမင်္ဂလာပါဆရာမအာဘောဟာဟာဘာလုပ်ကြလဲခင်ဗျာခင်ဗျာဘာလုပ်ကြလဲခင်ဗျာတုတ်ဆရာမကိုခင်ဗျာအာဘာလို့ပြင်းပြလာခင်ဗျာဘာလုပ်ကြလဲဟောဆရာမဘက်ကမခံနိုင်လို့ပါဟောမခံနိုင်လို့ဘာတွေကြောက်ပြောနေရလဲဟမ်ကျောက်ကအမေရိကန်လုပ်ငန်းရှင်လေအဲ့ဒါကြောင့်မလို့အနောက်တိုင်းရင်ကျေးဖို့ရအမေရိကန်လိုနှုတ်ဆက်တာမောင်နှမလိုချေလို့နှုတ်ဆက်တာနော်နှာရွေးမတွေးကြနဲ့မောင်နှမလိုနှုတ်ဆက်တာအာထုတ်ဆက်တာလားထုတ်ဆက်တာထုတ်ဆက်တာဆိုရင်ရပါလေရပါလေဩဒါနဲ့ဘိုးဘက်တယောက်ကဟောဟာတာကြောင်ကျမတွေ့လာရောင်းဝန်းတာလေဗျာခင်ဗျာဘာလောက်ကြလဲခင်ဗျာတုတ်เสียမဟုတ်ခင်ဗျာအာဘာလို့ပြင်းရလားဘာလောက်ကြလဲဟာဆရာမဘကမခံနိုင်လို့ပါမင်းမခံနိုင်တာနှစ်ခါစီးပြီးတော့မခံနိုင်လို့ပါဆရာဗကိစားနားရတာတို့အမေရိကန်ကောင်နဲ့ဝါလဲလိုက်တာကောင်းရဲ့ဗျာလေမင်းငါလောက်တိုင်းလိုက်လို့ဆရာလားမင်းကခြေတိုင်းရည်ချင်းမှုလေငါနောက်တိုင်းရည်ချင်းမှုအဲ့ဒါကြောင့်မလို့ဒီလိုဘာသိကိုသိအဲ့လိုနမ်းမမတ်မလေးစားမအောင်ဂုံတေရှိတဲ့လူကြီးလူကောင်းနေဘာကိစ္စရရှိပြီးတက်လာရတာတို့ဟာဒီလိုကြည့်ဆရာမရေဝါမြေမာပြူရင်ရောက်လာဒီကောင်းဒီအမေရိကန်ကောင်းဘာလိုက်လို့တာဟဲ့ငါလည်းလိုချင်လို့လောက်တာဘောကဟမ်ပါလို့ကျန်ပါတော်တော့ပြောကြည့်เสียดีโอลาไปบาลาชุบตาบาลาลุบตาโหอ้าวว่าดีมาซีวายลาลุบตาครับลาลุบบาซีวายลุบตาอ้าอีย้องเวลีลาลุบตาครับอ้าดาเนไม่เสร็จไม่เอาแม่ไม่เสร็จป่าวว่าก็ดีมาย่าลาลาว่าดีมานี่จะเอาไอ้นี่อ่ะพ่อไอ้เลวกะละเฮ้ตะยุบดิตะยุบดิว่าดีมาย่าลาลาว่านำใหม่แล้วมัดทาบ่าวโหลขอบาลุควันป๋องลุขอบาเลยป๋องดีแน่เลยดีๆดีๆโหจ้าวุเนี่ยล่ะไม่ได้ไม่ได้หรอกดีแล้วก็จอมๆลุบได้ลุบได้ไม่ได้ไม่ได้อ๋อดาเนี่ยมีโอลาพี่รอบาซีบัวเอ้ลุบตาโดอ๋อว่าดีมายาวเวเลยล่ะลุบตาบาดิยาวเวโดอ๋อว่านีโลจีอานี่เวเลยเลนีโลမြန်မာပြားလေးเวเลยอ่าจွန်းติလေးเวเลยกွယ်ကြောက်ဆင်းလေးเวเลยกွယ်ยินนานလေးเวเลยกွယ်ဒီပါဝါจ้างွင့်လေးเวเลยกွယ်เนี่ยสิตาไอ้เลยเวบาดิเลยอ๋ออ๋อปอกพออีอ่ะนี่จุ๊ดတို့နိုင်ငံအဲ့ဒါတွေဝယ်ွားတော့ခင်ဗျားတို့နိုင်ငံဘာပြားပြန်တင်သွင်းတော့ဗျာอ๋อว่านีโลပြန်ยาวเวเลยปอกสิဗျာจะตาได้ยาเลยวะตาได้ยาเลยဗျာปอกมีဗျာว่าเลยยาเลยเป็งเลยยาပြလို့ရတယ်ပြီးတော့ပယုတ်ကြည်ရာသမာကလောင်လောင်ပါသေးလိုက်သေးရဲ့ဟာဟာတော်တော်တရားတယ်ခင်ဗျားတို့ကကျုပ်တို့ကြည်ရာကျိုးသိရင်တန်တဘာဝတန်ခွေပြည့်စစ်တွေဝယ်သွားတယ်ခင်ဗျားတို့ကြည်ရာပြန်လဲတွေ့တော့ပေါက်စီပေါင်းပြီပယုတ်စီသမာကလောင်တော်တော်တရားတယ်ဟမ်ဟုတ်တယ်ဟုတ်တယ်ရှင်တို့ကတရားလားဟမ်ညီတို့ပါနားလဲလေညီတို့ပါနားလဲညီတို့ရဲ့ကြောက်စိမ့်နေတန်ခွေလေးကအိမ်မနေလိုက်တော့လားပြောအိမ်မနေလိုက်တော့ကွာရဲ့ပေါက်စီရာမနှက်တိုင်းစားလို့ရတယ်ဗျာပေါင်းပြီဗျာနေလိုက်ဝင်လို့ရတယ်ဗျာအော်ပယုတ်ကြည်ညာလိုက်လင်းလို့ရတယ်နှစ်ပါကလောင်အားလိုက်ကလောင်လို့ရတယ်စိန်တော်ကြည်သေးလေဗျာဟုတ်ကဲ့ဒီ
ီလိုဝါလို့စေတနာကိုနားမိလေဘူးညီလို့အရင်တော့လေဖယဲကြီးတလုံးကိုဈေးကြီးပေးဝယ်ရတယ်လေအဲ့လိုမိဝယ်ရအောင်ဆိုပြီးဝါလို့ညီမညီမမြေခွက်တွေငားပြီးတော့ဖယဲကြီးလေလာဆိုင်လေညီလို့တောင်းသူလေအရင်ပြုတ်ကုန်လေအဲ့လားဝါကိုကျေးဇူးမတင်ဘူးလားဟမ်ဒီတကျေးဇူးတင်ပြကောင်းတာရှိသေးလေဗျာမိလို့ရပြီမှာမျိုးသမီးလေးကိုဝါလို့ရတေုံမျိုးကောင်းသားလေးနဲ့ပေးစားဖို့ဆိုပြီးတော့ဝါမူဆယ်ကနေပြုတ်ပြို့ကိုလည်းဆံမာရောမူဆယ်လာအောင်လားဆံမာကမနှုတ်ပါနဲ့ဟာဘာလို့လဲဆရာသမီးငါဆရာမတေုံဖက်ပါသွားမှာဆိုလို့ဟာတေုံဖက်ပါသွားမှာဆိုလို့တေုံဖက်ပါသွားမှာဝါလို့တင်လာညီတော့နားမလဲဘူးနောက်မှပေါက်တဲ့ရွှေချာပင်ကောင်တွေဝဲဥစားပေးလေဝါလုံးဝမကြည့်လာဘူးမင်းမင်းအဲ့လိုကိုပြောနေမင်းအဲ့လိုကိုပြောနေအဲ့လိုမျက်လုံးမျိုးရင်းနဲ့လည်းမကြည့်နဲ့နော်ကျောက်ကခမည်းတော်နိုင်ငံကသယံသာဒပစ္စည်းတွေကျူသားမလို့လာတာမဟုတ်ဘူးဘာလို့ကိုလဲကျူသွားမလို့ကျူပဲမှားပါလို့မှားပါလို့ကျူသွားမလို့လာတာနော်ကျောက်တို့နိုင်ငံကခမည်းတော်ဒေါ်လာတန်180လူခဲ့တာလေဟဲ့လူလားဒေါ်လာတန်180ဗမာပြည်မှာရှိတာလူရေတန်60အထိုးထားလက်တယောက်ပလဲဘာတွေကြောက်တွက်နေရလဲဟမ်နာနာကအော်လားမောင်မင်းတို့ရဲ့ရန်ကုန်တက္ကသိုလ်ကြီးပြန်လဲပြူးပြေမုန်းကဖို့လူခဲ့တာနော်ကျန်တာမသေးသားကြနဲ့အဲ့ဒါကြောင့်မလို့ဒီ project ကိုကျွန်ုပ်သားလေးရာသင်းတဲ့ဒီအဲ့လိုပြောလို့ရမလားဝါစီယာယူထားရလဲရှိသေးတယ်ဝါရသင်းလဲအမေကျောင်းရသင်းတာဝါမြန်မာပြည်ရောက်လာဝါရသင်းလဲအမေမင်းမြန်မာပြည်ရင်ရောက်တာလားအဲ့ဒါဆိုဒီနိုင်ငံကြောင့်မင်းပါသိလဲဝါအိမ်လီနာချင်းဗျာမြန်မာပြည်ရဲ့လက်ဝင်ုံနဲ့ရောက်တယ်အတိအင်းတော့အကုန်လုံးသိတယ်မင်းမေးသေးတာမသိသေးဘူးကြောက်ဒီပစ္စည်းလေးယူထားအာမှန်ပြီပါလားဟုတ်ပါလာပြီလားလေမှန်ကြည့်ပြမှာမလို့လားမင်းကြည့်ဖို့ပေးတာမဟုတ်ဘူးမင်းစိုက်ကဲမှာတက်ဖို့ပေးတာအာဝါစိုက်ကဲမှာဘတ်မန်ဆိုလာကြည့်ပြီးသားမီလို့အဲမင်းစိုက်ကဲမှာရှိတာဘတ်မန်ဒီမန်ကအထက်မန်အထက်မန်ဟုတ်တယ်တခါမှလည်းမကြဘူးပါလို့လာတော့မင်းစိုက်ကဲမှာရှိတဲ့ဘတ်မန်ကမြေပြင်ကရင်ကိုရှောင်ဖို့ဒီအထက်မန်ကကောင်းငင်ကပြတ်ကျလာတဲ့လေရင်ကိုရှောင်ဖို့ဒီလိုဒီလိုလဲရှိသေးတာဟဲ့လို့လဲရှိလားရှိတယ်ဝါဒီတကြတော့အာနေဝါလေပါပဲပြည့်ပြည့်ဝါလို့ကအလကားပေးအကုန်ယူလေအင်းငါပေးရယူတဲ့အတွက်ငါဒီ project ကိုငါယူမယ်အာအဲ့လိုမလို့နင့်ကိုလည်းပြန်ပေးမယ်ညာရော့ဗာကြီးလေမိတော်မဟုတ်ပါဘာမိတော်မဟုတ်ပါဘာပါရင်ငါယူရကွာဝါရသေးလားလို့ပြောနေရခါရသေးဟေးဟေးတော်တော့တော်တော့ရှင်တို့ညာလေးအလကားတွေရာကျစ်ဖို့ပဲစဉ်းစားနေကြတယ်ဟမ်ဆရာမအမေရိကန်နဲ့တရုတ်ဆိုဘယ်တော့တဲဘူးလို့လေမတားနဲ့ဟုတ်တာပဲတော့ပြီဒီကိစ္စကိုဒီမိုကရေစီနီးကမဲခွဲပြီးတော့ဆုံးဖြတ်ရမယ်နော်အဲ့ဒီတော့ဒီမှာဘက်မှာចောင်းသားလေး၃ယောက်ရှိတယ်အဲ့ဒီတော့မဲများတဲ့ဘက်ကနိုင်တယ်မဲနေတဲ့ဘက်ကရှုံးတယ်ဘယ်လိုလုပ်ဘောတူလဲအဲသဘောတူလို့တော့မယ်တရုတ်ဘက်ကိုဘယ်သူလိုက်မလဲကျွန်တော်သွားမယ်နေရဘာဖြစ်လို့သွားမှာတုံးဘာပြောတယ်တရုတ်ဆိုတာကျေးဇူးရှင်တွေတဲ့အဲ့ဒါဘယ်လိုသွားမှာဟောအော်ဒီလိုဒီလိုတရုတ်ဆိုတာကအမျိုးသင်မျိုးပေါ့ပေါ့လေအန်ကုန်ပေါ့အန်ပေါ့ပဲအဲ့တော့တရုတ်ကိုသွားမှာတနေ့တစ်ယောက်ကအမေရိကန်အမေရိကန်ပါလားအမေရိကန်ပါခေါ်ဦးခေါ်တယ်ခေါ်တယ်မခေါ်ဘူးအဲ့ဒါဆိုမိတ်ဆက်ကြပါအောင်အာဝါဘကလူတွေ့ရတာဝမ်းသာလေဗျာအာမစ္စတာဝမ်းပါဝမ်းသာလေဗျာနာမည်လေးဘယ်လိုခေါ်လဲကျွန်တော်နာမည်မောင်ပိုင်အာမောင်ပိုင်ရင်းရင်းနီးနီးနဲ့ကိုပိုင်လို့ခေါ်မယ်နော်အာခေါ်ပေါ့ဗျာကိုပိုင်အလူရီမင်္ဂလာဆောင်နေပိတ်တော်ဘလို့ရေးပြီးပိတ်ရမလို့အလူရီမင်္ဂလာဆောင်နေဖိရင်တော့ကိုပြုတ်ပြီးဥတ်တ်ခေါ်ပေါ့ဗျာ။ဩကိုပြုတ်ပြီးဥတ်တ်လိုက်တော့နင်းနာမယ်ကဥမောင်ပိုင်မောင်ပိုင်ပိတ်နေတယ်တယောက်ကြီးပိတ်နေတယ်ပိတ်နေအဲ့ဒါဆိုရင်ဒီဘက်ကအမေရိကန်ကြီးလည်းလှုပ်ဆက်ပါဦးလှုပ်ဆက်ပါဦး Thank you meet you meet you မရဲ့သိရတာဝမ်းသာပါတယ်ဝမ်းသာပါတယ်ဝမ်းသာပါတယ် meet you meet you meet you အဲ့ဒါဆိုလို့ရှိရင်အခုလို့မဲခွဲဆုတ်တက်လိုက်တဲ့တော့အမေရိကန်ကနမဲပြေုပ်ဘက်ကတမဲနဲ့ပြေုပ်ဘက်ကရှုံးရပါပြီဟာမရှုံးဘူးမရှုံးဘူးမောင်ပိုင်မောင်ပိုင်အရန်ပိုင်နဲ့နင်တို့ဘက်ကလူဘလောက်များများမောင်ပိုင်တယောက်နဲ့ကြီးတယ်အမေလာတော့ဟုတ်တယ်မိလို့ဘက်ကလူများပဲမဲ့လူများပြီးတော့ပွဲလည်းမကြည့်ပါဘူးကွာဝါလာမောင်ပိုင်ကိုအိတ်တဲတဲလာတာနှစ်ယောက်သားနဲ့ညီလေကွာဝါလို့နိုင်လေမောင်ပိုင်မောင်ပိုင်တလဲတနိုင်လေမောင်ပိုင်ဩဒါဆိုရင်သုံးအောင်နှစ်ယောက်ကညီတယ်ပေါ့ညီတယ်ညီတယ်အဲ့တော့ညီတယ်ဆိုရင်အနိုင်ဆုံးပေါ်လို့သကရေလူပြိုင်မလားပြိုင်မယ်ပြိုင်မယ်ပြိုင်မယ်နော်ပြိုင်မယ်ပြိုင်မယ်နော်အဲ့ဒါဆိုရင်ပြိုင်ပွဲစမယ်တကယ်လမ်းပြောရရင်ဗျာဝါလို့ကမြန်မာပြည်ကိုရောက်တယ်အဲ့တော့ကြောင့်ဒီ project ကိုဝါယူမယ်မင်းငါတကယ်ကူညီခဲ့ငါယူမယ်နေဘလို့ပဲကူညီဝါမမီဘူးမလောက်ကြပါနဲ့
ပြန်ပြမဆိုလို့ဆွဲတာဆွဲတာလားလားတတ်ခိုင်းနေတာဒီလိုဆွဲတာတတ်ခိုင်းနေတယ်လို့ပဲဆွဲတာအဲ့ဒီလူတွေကိုပြောလိုက်ခွဲဟောင်လို့တောင်မရွေးပါဘူးလို့ပြောလိုက်ဒီလိုကောင်းတယ်ခွဲဟောင်လို့တောင်မရွေးဘူးပါမယ်အောင်မလဲပြန်ပြပြန်ပြနီလို့တောင်ရလေရွေးရုံနဲ့မကောင်းဘူးဤလုံးလိုက်ပါပြောက်သွားတာဝါလို့လည်းချက်ကွာဤလုံးလိုက်ဆုံးလိုက်ဒီလားစီလောက်တဲ့ကောင်လေးပြောလိုက်ခွေးပြူလေးလူတော်မတော်ဝေးပါဘူးကွာလို့ပြောလိုက်ပြောလိုက်ဒီလိုကောင်လေးခွေးပြူလူတော်မတော်ဝေးဘူးကွာဟာပြန်ပြောပြန်ပြောခွေးလေးကောင်လုံးဖုံးမတာဘူးခွေးလေးကောင်လုံးဖုံးမတာဘူးကွာပြန်ပြောပြန်ပြောခွေးပြီးကောင်ကြီးတော်စွတ်တယ်လို့ပြောလိုက်မင်းတို့ကမှခွေးပြီးကောင်ကြီးတော်စွတ်တယ်ကွာဟာပြန်ပြောပြန်ပြောခွေးပဇက်ကနတ်စကားမထွက်နဲ့ဒီလိုကောင်လေးခွေးပဇက်ကနတ်စကားလာမိထွက်နဲ့ဒီမှာအိုက်ကောင်နေဘာပြောပြောနားမထောင်နဲ့တော့အေးဟုတ်ခွေးဆောင်တိုင်းထားကြည့်အေးပြတ်ရုံပဲရှိဟာကိုမင်းစိုးခင်ဗျအဲ့လိုတော့မပြောနဲ့မဖြစ်လေခွေးချင်းခွေးချင်းကိုက်ရင်တော့ကိုယ့်ရခွေးကိုနိုင်နေနေတာပဲဗျနိုင်နေတာပဲလေကိုက်ခိုင်းလို့ရတယ်နော်ကိုက်ခိုင်းမလားကိုက်ခိုင်းကိုက်ခိုင်းကိုက်ခိုင်းဟဲ့ဟဲ့ဆွဲကြဆွဲကြဆွဲကြကိုလူကိုဆွဲကြလေကိုမင်းစိုးဒုက္ခပါပဲကြံစည်ပါပဲဟမ်ဒုံတရေရှိတဲ့လူကြီးလူကောင်းလေခွေးစိတ်ပေါက်နေကြလားခွေးစိတ်ပေါက်တာလည်းမပြောနဲ့လေနေပင်နာဟာလေးမြောက်ပင်းနေကြတာလေကြည့်ဩကွာလို့ကမြောက်ပေးလို့ကတော့ခြာပြီလားဟုတ်တယ်နေလို့ကမြောက်ပေးစရာလားမြောက်ပါဘူးသွားသွားကိုယ့်နေရာကိုသွားကြကိုယ့်နေရာကိုသွားရတော်ပြီတော်ပြီဒီကိစ္စကိုကျမကိုယ်တိုင်ပဲတမတမက်လေးချင်းချဆုံးဖြတ်ပေးမယ်ရှင်တို့လက်ခံမလက်မခံဘူးလားလက်ခံတယ်လက်ခံတယ်လက်ခံမယ်ဆိုကျမတို့ပြောဆရာမဆုံးဖြတ်မှာတော့လက်ခံလက်ခံမယ်ဆိုပြောမယ်အခုကျမတို့နိုင်ငံမှာစံပူစုံနေအစ်တတီထောင်နေပြီတီထောင်နေပြီအဲ့တော့ကျမအခုပြောမဲ့စုံကျမပြမဲ့စုံကိုရှင်တို့တွေကတူးသာတီထောင်ပေးနိုင်မယ်ဆိုလို့ရှိရင်ဒီ project တွေကကျမအခွင့်အရေးပေးမယ်ရှင်တို့လက်ခံလားလက်ခံလေလက်ခံလေဆိုလို့ရှိရင်ဒီ project ရဲ့စုံရဲ့နာမည်အဲ့စုံနာမည်ဘယ်သူကြည့်ကြည့်မှာဝိုင်းကြည့်မယ်ဝါမြင်ပါပြီဟင်ရောက်လားအဲ့ဒါဆိုပြီးရောဆရာမမိုက်ပေးအမေရိကန်ကောင်နေအဲ့ရလေးပြင်လာတော့ဒီစုံလောက်တော့ပြင်းအောင်ပြင်းနေလေဟေးပြင်းအောင်ပြင်းနေလေပြင်းအောင်မီလောလာဦးဒီအားလားပြန်တော့ဟဲ့ပြင်းအောင်ပြင်းနေလေပြပြဝါရေရောက်ပြန်သွားပြီကိုရီးယားအမေရိကန်ဒီစုံလောက်တော့သနာတယ်သနာတယ်ဟေးသနာတယ်သနာသနာတယ်မလုံးနိုင်ဘူးအမေရိကန်လည်းပြန်ပြီပြန်ပြီပြိဿတ်ကြီးရယ်အမေရိကန်နဲ့တရုတ်နဲ့ကပြန်သွားပြီပြိဿတ်ကြီးတွေကရောဒီစုံကိုဘယ်သူများတီထောင်ပေးနိုင်မလဲကျမတို့ကဖိတ်ခေါ်တယ်နော်အခုကျမပြမယ့်စုံကဒီစုံပါပဲခင်ဗျာလက်ကုပ်တီးပေးပါဟောရလက်ကုပ်တီးပေးပါကျွန်တော်တို့ဟာပညာရှင်မဟုတ်တဲ့ပညာသင်ဒဂုံចောင်းသားလေးတွေဖြစ်တဲ့အတွက်မတိတဲ့အလျောက်နားမလဲတဲ့အလျောက်မိုင်မဲတွေဝေမလိမ္မာမှုများရှိခဲ့ပါကမေတ္တာရှိထားခွင့်လွှတ်ပေးတော်မူကြပါလို့တောင်းပန်အပ်ပါတယ်ခင်ဗျာ။ဟေးအော်တက္ကရတို့ဘက်ကဒီလိုတောင်းပန်မှာတော့လေဘုန်းကြီးတို့ဘက်ကခွင့်လွှတ်ပေး။ဘာရင်လျှောက်ပြောနေတာကောပရိသတ်ကိုတောင်းပန်နေတာ။အော်ငါသတင်းစာနဲ့ရောသွားလူ။အာပေးကြပါဦးများကိုကြီးများရဲ့ဘိုးရန်ပါ။အာပေးကြပါဦးများဓမ္မလေးများရဲ့ဘိုးရန်ပါ။ရာစေတနာခံယူတာရန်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 အောင်မြင်မှုတွေစက်တိုင်းရနေရာဒီလိုမျိုးဆက်တဲ့เนาะចောင်းသားလေးတွေဒီလောက်အထီတော်မှမထင်သားဘူးဗျာမထင်သားပြီပါတကယ်ပါတကယ်တော့ပါလေကိုယ်လိုက်ကိုယ်လိုက်တော့ねကျွန်တော်တကယ်ချင်းခေလိုက်ပေးရမယ်အမှတ်နှမှတ်ကိုတော့ကျွန်တော်တို့သူတို့ကိုပေးလိုက်ပါတယ်တကယ်တော့ပါလေညီလေးတို့เนาะတကယ်တော့ပါလေတိုင်လူကြီးမြင်ရတော့မတ်မို့မို့မြင်အောင်ဖြစ်ပါတယ်တွေ့တယ်เนาะလက်ပိုက်နေတယ်မယူအဲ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 ပတ်ပတ်တတ်တာခေါင်းစဉ်လေးကတော့တဲ့ရုပ်ရှင်တွေကလူရှင်တော်ဘဝနဲ့ဇတ်စင်ပေါ်ကလူရှင်တော်ဘဝเบบวะကိုနှစ်သက်တည်းပငယ်ရို့ရေဟေးရုပ်ရှင်နဲ့ကလူရှင်တော်ဘဝနဲ့ဇတ်ထေးကလူရှင်တော်ဘဝဆိုတာတတ္တိချင်းกว่าဘယ်လိုဘယ်လိုတတ္တိချင်းกว่าရုပ်ရှင်နဲ့ကလူရှင်တော်တွေကပို့ပြီးတော့တတ္တိရှိရဲ့တတ္တိရှိရာဘယ်ရှိရလူစမ်းပါလူစမ်းပါရိုးရိုးဒီခင်မဟုတ်ဘူးเนาะဒီခင်မဟုတ်ဘူးကိုလိုနီခင်တဲ့ကကိုလိုနီခင်တဲ့ကကိုလိုနီခင်တဲ့ကတော့လူရုပ်ရှင်နဲ့ကလူရှင်တော်ဟုတ်ပြီတနေ့သူတို့နေတဲ့ရွာတွေကိုရွာတွေကိုရွာတွေကိုတပုံတွေဝင်လာတာတပုံတွေဝင်လာတာမ
ငါပါကြီးတယောက်တည်းတယောက်တည်းမဟုတ်နေတော့ဒိုင်းတယောက်တည်းအများကြီးပဲအဲ့တော့အများကြီးအဲ့မှာတနတ်တွေနဲ့ဝိုင်းပစ်ကြတာဝိုင်းပစ်တယ်ဝိုင်းပစ်ကြတာအင်းတို့ထူးညို့ထူးညို့မအင်းညို့မအင်းညို့ထူးညို့မအင်းညို့မအင်းညို့တယောက်တည်းကိုရှုပ်နေတာပဲဘာမှမဖြစ်အဲ့မှာအဲ့မှာအဲ့လိုပစ်တာဟောငါပါကြီးအင်းကြီးဆိုတော့ကွာရစရာမရှိဘူးစကားပေါက်တွေကိုဖြစ်သွားတာပင်ပြီဘာလို့ဖြစ်ဘူးပင်ပြီဘာလို့လဲပင်ပြီဘောအင်းကြီးအစိုးကြီးကတန်းမှာနှံ့နာတာဟာတကယ်တမ်းတော့ဒါလူရှင်တော်ဆိုတာဒါပျော်စရာလေးလေလောက်ရယ်ပျော်စရာကြီးထဲမှာဆိုငါတို့တကြံငါအရင်ကြိုက်တယ်ဘယ်လိုလဲတကြံရောပါဦးဟေးတင်းညံခါတော့ရေကစားကြတာပျော်စရာဟေးကျောင်းကဘက်ကမောင်ရင်းမမကြီးလေးသောဘောရေကစားပါရေကမင်းတမစင်မပြတ်နဲ့ဇက်သေးကငါးပါးကြီးပြတ်သွားတာငါးပါးကြီးဆိုွားတဲ့တချေကအဲ့တချေမဟုတ်ဘူးဘာလို့ပြောလဲလူရှင်တော်ငါးပါးကြီးဆိုွားတာရုပ်ရှင်ထဲမှာမဆိုဘူးနော်ဇက်ထဲမှာဆိုတာငါဆိုပြဆိုပါဦးတထာလန်နေကိုမိုင်းနဲ့ခွဲတာကချင်မပါတဲ့အာရရင်ရသလိုချိန်ပြီးချတာအာမီပါအာမီတဲ့ဟိုးနောက်ဆုံးမှနောက်ဆုံးမှခံရတာပြည်သူပါပဲဗျာပြည်သူတွေပါဗျာချချချတဲ့အခါသူတို့တွေချတဲ့အခါဟုတ်ပြီဆုံးဆုံးဆုံးရှုံးတာအသက်ပေါင်းမြောင်များတော့ပေါင်းမြောင်များတော့ပါရက်ရက်ရက်ကြပါစစ်ကိုရက်ကြပါစစ်ကိုရက်ပေးကြပါဟုတ်ဟုတ်အမုန်းတရားဘာမှကိုမကောင်းတာဘာမှမကောင်းဘာမှမကောင်းတော့တစ်ဖက်တည်းအပြစ်ပြောနေလို့ဒီကိစ္စမပြီးပါပြီးခဲ့ပါဦးအကချင်းမတ်တစ်ဖက်တည်းလိမ်ပြောနေလို့ဒီကိစ္စမပြီးပါဟုတ်ပြီဖြစ်တင်လာဒီအချိန်ဒီအခါနှစ်ဦးသလုံးမဲ့ပြေရှော့ကြလို့ငြိမ်းချမ်းစေတင်တာငြိမ်းချမ်းကြပါဗျာစစ်ကိုရက်ပေးကြပါငြိမ်းချမ်းကြပါလေချင်းချင်းမှုအလူပညာကိုမြောက်စားတဲ့မိုးရဲ့မိုးရဲ့အောင်မြင်မှုပေါင်းအလန္တနဲ့အောင်မြင်ပါစေလို့